Oh, Shabbat, Benny. GoPro Hero 8. ဒီ review ကိုကျွန်တော်လုံးမဲ့လုံးမဲ့နဲ့မလုံးဖြစ်တာပေါ့เนาะအခုဆိုလို့ရှိရင်အာ3လလောက်ရှိပြီထက်တယ်3လဟုတ်တယ်3လရှိပါပြီပေါ့เนาะအဲ့တော့ဟိုအဓိကကျွန်တော်ဘာလို့မလုံးသေးရလဲဆိုတော့ဒီ footage ကိုတေချာလေး edit မလုံးရသေးတော့ edit မလုံးဘဲနဲ့မပြောချင်ဘူးပေါ့เนาะအားကြောင့်ကျွန်တော် review မလုံးသေးတာပေါ့မလုံးဘူးဆိုပြီးစောင့်ရင်းနဲ့အခုအရင်တစ်ပတ်ကပဲ GoPro Hero 9ကိုတော့ကြည့်ကြသွားပြီGoPro Hero 9ကအရှမ်းမိုက်တယ် feature အသေးလည်းပါတယ်ဗျာအရှိမလဲ screen က front facing screen တွေရောဗာလဲ hyper smooth 3.0 တော့ time warp 3.0 တော့အဆုံးပဲဗျာ overall improvement ပေါ့နော် GoPro Hero 8ထက် improve ဖြစ်နေညာကြီးကောင်းလာတယ်ဒါပေမဲ့အဲ့ဒီအကြောင်းကျွန်တော်မပြောဘူးအဲ့ဒီအကြောင်းကကျွန်တော် GoPro Hero 9ဝင်တဲ့ချိန်မှာပြောမယ်ပေါ့နော်လောဆယ်ကျွန်တော်လက်ထက်မှာ GoPro Hero 8ရှိတယ် Hero 8ကဘလောက်ကောင်းလဲနောက်ပြီးတော့တုံးလို့အဆင်ပြေမလားဝယ်တဲ့မွဲတဲ့ကျွန်တော်ဒါလေးပြောမှဖြစ်ပါတယ်အဲ့တော့ GoPro Hero 8ထွက်တာကတနှစ်လောက်ရှိပြီကျွန်တော်အနေနဲ့စမ်းကြည့်တယ်ကျွန်တော်ဖန်ခီးသွားတော့ပါနော်အရင်3လကျော်လောက်တော့ကျွန်တော်ဖန်ခီးသွားတော့ကျွန်တော်အဲ့လောက်တည်သွားတယ်တည်သွားပြီးတော့ကျွန်တော် vlog တစ်ခုရိုက်ထားပါတယ်အဲ့တော့အဲ့ vlog မကြည့်ရသေးလို့ရှိရင်ကြည့်ကြည့်ပါအဲ့ vlog အရင်ကြည့်ပြီးတော့မှဒီ review ပြန်လာရှိပါနော်အဲ့ vlog မှာကျွန်တော်ဒီ GoPro 9ဟာတဲ့ shot တွေတော်တော်များများကိုတုံထားပါတယ်အဲ့တော့ဒီ GoPro လို့ပြောပြီးသလိုရှိရင်လူတွေကဘာလို့ထင်လဲဆိုတော့ GoPro က Sports Action Camera လို့ထင်တယ်။ဒါလည်းဟုတ်တော့ဟုတ်ပါတယ်။အဲသူတို့ကြော်ညာတဲ့မှာလည်း GoPro တွေကိုဒါ Sports Action Camera ပေါ့နော်။အဲ Snowboarding နဲ့စီးလိုက်ဒီတင်မလားဟို Speedboat တွေနဲ့စီးလိုက်ရေအောက်ထဲရိုက်လိုက်နှင်းတော်ထဲရိုက်လိုက် Sports Action Heavy Action တွေကိုရိုက်ပြတဲ့အချိန်မှာဒီ GoPro ကိုအဲ footage တွေကိုတုံးထားတယ်။ဆိုတော့ naturally စဉ်းစားမယ်ဆိုလို့ရှိရင်ဒါ Sports Action Camera လို့စဉ်းစားမှာဖြစ်ပါတယ်။မှန်ပါတယ်ဒါပေမဲ့ဒီကောင်က sports action camera တင်းမှာကပူအဲ့ထက်အများကြီးကောင်းအောင်ရိုက်လို့ရပါတယ်အဲ့တော့ကျွန်တော်အနေနဲ့ဆိုလို့ရှိရင်ကျွန်တော်ဖန်အံသွားတော့ဒီဟာကိုကျွန်တော်ရဲ့ main camera တစ်ခုအနေနဲ့ယူပါတယ် main vlogging camera ပေါ့နော်ဒီပုံမှာပဲကျွန်တော် vlog ရိုက်တယ်စကားပြောတယ်ဒီဟာအတန်အောင်ပဲတုံးတယ်နောက်ပြီးလို့ရှိရင် cinematic shot တွေမှာလည်းဒီ opening shot တွေ revealing shot တွေမှာဆိုလို့ရှိရင်လည်းဒီ footage ကိုပဲတုံးထားဖြစ်ပါတယ်ကျွန်တော်တောင်မတက်တာနှင်းတော့ကြာသွားပြီအဲ့တော့အာမောတာပါနော်ဟာရောက်ပါပြီအဲ့တော့ကျွန်တော်ခုနပြတဲ့ footage တွေကြည့်ပြီးပြီဆိုတော့အခုပြောပြမယ်ဆိုလို့ရှိရင်အဲ့ footage တွေကိုကျွန်တော်ရိုက်တော့က GoPro ကဒီ color ထွက်တာမဟုတ်ဘူးကျွန်တော် GoPro ကို setting တွေအများကြီးပြောင်းထားတယ်color setting တွေ wipe and setting တွေ sharpness တွေအားကြီးကျွန်တော်လိုက်ပြောင်းပြီးတော့ video edit ရောက်မှကျွန်တော်အဲ့ဒါတွေကို edit တွေပြန်လုပ်ရတယ်ဗောနော် edit တွေတေးချလုပ်လိုက်တယ်ဆိုမှလား color ကမိုက်သွားတယ်ဗောနော် GoPro က cinematic camera လား cinematic sensor ရိုက်လို့ရလားမင်းလို့ရှိရင်ကျွန်တော်အဖေကတော့ရပါတယ်ဒါပေမဲ့နည်းနည်းခတ်တယ်ပြီးရင်အလုံးနည်းနည်းရှုပ်တယ် step တွေလိုတယ်ဗောနော် i step တွေကိုသိပြီဆိုလို့ရှိရင်တော့ travel video တွေမှာ cinematic shot camera အနေနဲ့ဒီကောင်းလေးတုံးရပါโอเคကျွန်တော်ဘာလို့ဒီကောင်ကို vlogging camera အနေနဲ့တုံးလိုက်ရလဲပြောလဲဆိုတော့ဒီကောင်လေးကအရှိမမိုက်ခရိုဖုန်းထားထားပေးထားတယ်အဲ့မိုက်ခရိုဖုန်းရဲ့ pick up ကအရမ်းမိုက်တယ်အာကျွန်တော်ထင် iPhone နဲ့ထားလောက်ကောင်းတယ်လို့ပြောမယ်တော်တော်လေးကောင်းတယ်ဗျသူ့ကို mic တီးတန်းတော့မလိုတော့ဘူးအပြင်မှာကျွန်တော်လမ်းလျှောက်ရင်းနဲ့ vlog ရိုက်မယ်ကိုယ့်ဘက်ကို point လုပ်ပြီးတော့စကားပြန်ပြောမယ်ဆိုလို့ရှိရင်အဲ့စကားတန်းကိုဒီ GoPro Hero 8ကပြန်ဖမ်းပေးနိုင်ပါတယ်စင်မကောင်းတာနဲ့ပဲဒီနေရာ restricted area ဆိုတော့ drone ပြန်လို့မရပါဘူးအဲ့တော့ဒီတိုင်းပဲဖြူခံစားတာပေါ့ဟာအမြင်ကြည့်ဟုတ်လားဟုတ်ကဲ့ရှင်းသူပါအဆင်မှာ fan net တွေပါတယ်အဲ့တော့ဒီ GoPro ရဲ့ specification เนี่ยကျွန်တော်မပြောတော့ဘူးသိရှင်လို့ရှိရင်ဒါဘယ်မှာရှာလို့ရတယ်ဒီ video မှာကျွန်တော် GoPro ကိုဘာကြောင့်ကြိုက်လဲနောက်ပြီးတော့ကျွန်တော်မကြိုက်တဲ့အချက်တွေဘာတွေရှိလဲဆိုတော့ကျွန်တော်ဆက်ပြီးပြောပြမယ်ပထမဆုံးကြိုက်တဲ့အချက်နဲ့အရင်ဆက်ပြောပြမယ်အရန်ကြိုက်တဲ့ချက်ကပါလဲဆိုတော့ GoPro ရဲ့ stabilization GoPro Hero 8ရဲ့ stabilization ကဂင်းမဲမလို့ပါဘူးကျွန်တော်ဆိုရင်ဒီ GoPro ကထုတ်ထားတဲ့ original 3-way stick ပေါ့နော်ဒီ 3-way stick လေးကိုပဲကျွန်တော်သုံးပြီးတော့ရိုက်ထားတာအရန်ငိန်တယ်ဂင်းမဲသုံးတလောက်ငိန်တယ်ချိုး shot တရားဆိုတော့တော်တော်လေးဂင်းမဲသုံးထားတယ်လို့လောက်ထင်ရတယ်ဒါပေမဲ့မသုံးဒီလက်လေးနဲ့ပဲဒီလိုလေးပဲသွားတာ so good bro ဒ
နောက်ပြီးတော့အဲ့ stabilization ကဘယ်ထိရလဲဆိုတော့ 4K 60 ထိရတယ် 4K 60ကိုဒီကင်မရာတိတ်တိတ်ညောင်းစီလေးတွေမှာရိုင်းလို့ရတယ်ဆိုတာကတော်တော်လေးမိုက်တယ်အဲသုံးလို့ရတယ်ထဲမှာပါတယ်ပေါ့နော်အရန်ဟိုဆူဆူဝါးဝါးကြီးမဟုတ်ဘူးဟိုအဓိကတော့ lighting ကောင်းတဲ့အချိန်မှာဆိုတော့ကောင်းတယ်နောက်ပြီးရင်ဒီကင်မရာမှာ slow motion 2.7K ကို 120fps ထိရိုက်လို့ရတယ်ပြီးတော့ဒီ slow motion ကိုမှကျွန်တော်တို့ action တွေနဲ့ပေါင်းလိုက်မှာဆိုရှင်အရင်မိုက်လာဒါကျွန်တော်က slow motion ပိတ်မသုံးပြဘူးကျွန်တော်သုံးပြတဲ့ setting က 4K 60နဲ့ 4K 24နဲ့ 4K 24 cinematic shot ပေါ့နော် 4K 60 ကကျတော့ cinematic slow mo high quality shot ပေါ့အဲအဲ့လိုမျိုးအခြေအနေမှာသုံးပါတယ်နောက်ထပ်ကြိုက်တဲ့အချက်ကဘာလဲဆိုတော့ size ကြည့်အောင်ဗျာလက်ထဲဆန့်တယ်တိတ်တိတ်လေး tripod မလိုချင်ဘူးဆိုလို့ရှိရင်ဒါလေးကတိတ်တိတ်လေးဘောင်းမြေအနေနဲ့ထည့်သွားလိုက်ရတယ်ကင်မရာလွယ်အိတ်နဲ့ပြထည့်လိုက်ရတယ်မဆန့်ဘူးဆိုရင်ဟာလုံးဝဖြစ်နိုင်အောင်အဲ့တော့ဒီကောင်ကဒီတိတိလေးထဲမှာပါဝါပက်လောက်ထားတဲ့ဟာကြီးကကျွတ်စင်ဘူးနော်အဲ့တော့ဟိုကျွန်တော်တို့မျိုးဆိုလိုဖိမိတ်ကမနော်တယောက်တည်းအကုန်လောက်တယောက်တည်းအကုန်ရိုက်တယောက်တည်းအကုန်အတက်အဲ့လိုမျိုးလူတွေအတွက်ကဒီကောင်လေးကအိတ်ထဲမှာရှိနေတာအရင်အဆင်ပြေတယ်အဲလိုတဲ့ချိန်ကျရင်ထုတ်သုံးတယ်မလို့ရှင်ပြထားလိုက်အောင်ပဲဘာမှမပြေဘူးနေရာမဆောက်နေလည်းမနေဘူးရမ်းလိုက်ပါလေနောက်ထပ်ကြိုက်တဲ့ check ကဘာလဲဆိုတော့ audio ပေါ့နော် audio ကျွန်တော်ပြောပွားကြီး mic ကိုအရှိမထားပြီးဟာဖြစ်တဲ့အတွက်အဆင်ပြေပါတယ် Hero 7မှာတော့ mic ကအရှိမမဟုတ်ဘူးပေါ့နော်အဲ့တော့အတန်းနည်းနည်းလေးတမျိုးကြီးသိမကောင်း pick up ကအခု Hero 8မှာ mic အရှိမထားထားပြီးတော့ very good နောက်ကြိုက်တဲ့ check ကဒီကောင်လေးကိုကျွန်တော် built in stabilization ပါတယ်နောက်ပြီး built in time warp ပေါ့နော် time warp တော့ time lapse တော့ hyper lapse တော့ဒါတွေရဲလို့ရတယ်အဲ့တော့အရန်လွယ်တယ် cloud နဲ့ပြေရမယ် setting တွေတိတိတိပြောင်းပြီးလို့ရှိရင်ဒါ time lapse ကိုဆက်ရလို့ရပြီအရန်အဆင်ပြေတယ်ကျွန်တော်လည်းရိုက်ထားတယ်ကျွန်တော်ရဲ့တကယ် shot တွေထဲမှာမသုံးထားတယ်ဒီလိုမျိုး shot တွေပေါ့နော်ဒီလိုမျိုး shot တွေကိုရိုက်ဖို့ဆိုလို့ရှိရင် camera အကြီးဆိုရင်အကြာကြီးမတင်နိုင်ဘူးလေအဲ့အချိန်မှာဒီ camera လေးကတော့ AC ပဲတင်သွားနိုင်တယ်အဲ့တော့ကိုယ့်မျက်နှာအချိန်မှာထားထားလို့ရှိရင်လည်းဒါအဆင်ပြေတယ်ပေါ့နော်လူတွေလည်းအဲ့လိုမျိုး wine တော့မကြည့်ဘူးနည်းနည်းပါတော့ကြည့်တာပေါ့နော်ဟာ vlogger ဆိုတော့အဲ့လိုပါပဲလူတွေ wine ကြည့်ကြတယ်ဒါပေမဲ့ဒီတိတ်လေးကိုကြတော့အဆင်ပြေတယ်လေဘာမှမပြေဘူး camera အကြီးမှမဟုတ်တာနောက်ဆုံးကြိုက်တဲ့ချက်ကတော့ तू က vlogging အတွက်လည်းအဆင်ပြေတယ် cinematic shot တွေရိုက်မှဆိုလည်းအဆင်ပြေတယ်နောက်ပြီးရင် case မလိုဘဲနဲ့ရေးဆိုခံတယ်ဆိုတော့ underwater photography underwater footage တွေအတွက်လည်းအဆင်ပြေတယ်ကျွန်တော်ရေးအောက်ထဲမှာလည်းရေးဘူးလေ share လေး 3 2 1နောက်ပြီးရင်သူ့ကို Facebook Live လုပ်မယ်ဆိုလို့ရှိရင်လည်း Live မှာလည်းတုံးလို့ရတယ်တတော်လေးတုံးလို့ရတယ်ဗျာသူ့ရဲ့ဈေးကလည်းအရန်မိုက်တယ်ဈေးကအခုဆိုလို့ရှိရင်၄သိန်းခွဲ၅သိန်းအဲ့လောက်ပဲရှိတယ်ဆိုတော့ဒီဈေးနဲ့တခြားကင်မရာတွေ mirrorless ကင်မရာတွေ DSLR တွေအဟောင်းတွေဖြစ်ဖြစ်အစ်တွေဖြစ်ဖြစ်လမ်းစေးပါမယ်ဆိုလို့ရှိရင်ဘယ်လိုမှဖြစ်နိုင်အောင်ဒီ specification နဲ့မရနိုင်ဘူးနော်အဲ့တော့အားကြောင့်ကျွန်တော်ဒီကင်မရာရင်ကျက်တယ်ဖြစ်ပါတယ် Okay ဒါတော့ခုနပြောခဲ့တာကကျွန်တော်အရန်ကြိုက်ကြက်ချက်တွေပေါ့နော်ကျွန်တော် GoPro ကစပွန်ဆာပေးလို့ပြောရလည်းမဟုတ်ဘူးဘသူမှပတ်စံပေးလို့ပြောရလည်းမဟုတ်ဘူးကျွန်တော်တကယ်ကြိုက်လို့ကြိုက်တဲ့အကြောင်းပြောတာဖြစ်ပါတယ် GoPro လည်းကိုယ်ပတ်စံနဲ့ကိုယ်ဝယ်ထားတာဖြစ်ပါတယ် Okay ကြိုက်တဲ့အကြောင်းပြောသွားပြီမကြိုက်တဲ့အကြောင်းတွေပြောပါမယ်နံပါတ်1 touch screen လုံးဝမကောင်းပါဘူး touch screen ကကျွန်တော်တို့လက်ကရေးမဆိုးတော့မှတော့ဒီ touch ကိုတို့ရတာကြီးကအဆင်မပြေဘူး responsive မဖြစ်ဘူးကိုယ်သွားချင်တဲ့နေရာတိတ်သွားလို့မရဘူးနော်သူတစ်ဖြစ် playback playback လုပ်တဲ့အချိန်မှာဘာတွေဖြစ်နေမှမသိဘူးဒီ playback လုပ်ဖို့မတက်လာဘူးပေါ့နော်အဲ့တော့ touch screen လုံးဝအဆင်ပြေပါဘူးရေထဲရောက်နေပြီဆိုပို့ဆိုးတယ်ရေထဲမှာဒီ touch screen နှိပ်ဖို့ကတော်တော်လေးအဆင်မပြေတာ GoPro Hero 9မှာတော့ improve လုပ်လိုက်လို့ပြောပါတယ်ကျွန်တော်မသုံးမှုတွေတော့မသိသေးဘူး Hero 8ရဲ့ touch screen ကျွန်တော်မကြိုက်ပါဘူးအဲဒုတိယတစ်ခုက battery life သူ့ရဲ့ battery life ကတကယ်တမ်းသုံးမှဆိုလို့ရှိရင်တစ်နိုင်တော့မခံပါဘူးတစ်နိုင်တော့မခံဘူးဆိုတော့တစ်နေကုန်ရိုက်ချင်တယ်ဆိုလို့ရှိရင်ဟော battery အများကြီးတည်သွားတင်တယ်ပေါ့နော်သူ့တော့power bank နဲ့အပြန်သွင်းလို့ရတယ် type c နဲ့အသွင်းရတယ်ဆိုတော့မဆိုးပါဘူးဒါပေမဲ့လည်းအာ battery ကတော်တော်လေးအကုန်မြန်တယ်လို့ပြောမယ်ပေါ့နော်အဲအဲ့ဒီပြင်ကျွန်တော်ကလည်း third party တစ်လုံး battery ဝယ်သွားသေးတယ် original နဲ့ third party ကလည်းတော်တော်လေးကွာပါတယ် third party မကောင်းဘူး third party က battery ကုန်တာပိုမြန်တယ်နောက်ပြီးရင်အသွင်းလို့ရှိရင်လည်းဟိုပြည့်တယ်လို့မပြည့်တယ်လို့ပြည့်သွားပြီထင်လို့ထုတ်လိုက်တယ်ဒါပေမဲ့မပြည့်ဘူးအဲ့လိုမျိုးပေါ့နော် percentage တွေလျှောက်ပြတယ်အဲ့တော့ third party ကအဆင်မပြေဘူးဖြစ်နိုင်ရင် original နဲ့ဝယ်ပါနံပါတ်3ချက်ကမကြိုက်တာပါလဲဆိုတော့ဒီအရှိက lens lens ကကာမှာဖြုတ်လို့မရတော့ဘူး GoPro Hero 7လုံးကဖြုတ်လို့ရတယ်ထိခိုက်ပါလို့ရှင်ဖြုတ်လို့ရတယ်ပေါ့နော်ပြီးတော့ GoPro 9အခုထွက်တဲ့ Hero 9မှာဆိုလို့ရှင်လည်းဒီ lens ကပါထုတ်လဲပြီးတော့ fader တွေပါခံလို့ရတယ်ဒါပေမဲ့ Hero 8ရဲ့ lens ကအသေးပဲအဲ့တော့ဒီဟာကိုဒီရှိက lens ကို
ตัวที่อยู่ตรงนี้ไปไหนไปยาเทียนว่าอีเปลี่ยนชุดลมยาวทีแล้วถอดเพียวเลยลมยาวแฟคทอรี่เปลี่ยนปุ๊บมาอย่างเลยว่ารู้แฟคทอรี่ปุ๊บมาเขาทำอะไรก็ว่าเพียวเลยอย่างกองทุนไหมไอ้ดอกจะน่าอาจารย์ไปด่าดอก GoPro Hero 8ไปมีสินลุ้นเชียงใช่ไหมสกุลเงินโปรดดาวจะเชียงไหวปะใช่ไหมจะเชียงไหวจะเชียงกันทับปะแต่มาเลี้ยวจ่าลุ้นเชียงในทางสกุลเงินโปรดดาวกล่าวอีดาวเนาะเกณฑ์น้องส่งมาใจได้ช่างกันเราลุ้นไล่ปะเนาะตู้ลุ้นไล่กันเราถ้าแกมือห้าติดนี้สุดเนาะติดโดนเลยเปลี่ยวลมยาวลุ้นไล่ยาลุ้นเชียงอุมาเนวินตัวพี่ปะเนาะเนวินตัวเนี่ยเชียงเนี่ยอินดูนี่มาสุดลุ้นเชียงปองนี่มาก็ฟูจิเชียงมาไรส์อาจารย์ถ่ายเลยเขาเจ้าเนี่ยเปลี่ยนมาสมมุติว่า GoPro Hero 9ကိုဝယ်ဖို့ပတ်စံလည်းရှိတယ်နောက်ပြီးတော့ဝယ်ဖို့စောင့်နေရဆိုလို့ရှိရင်တော့ဝယ်လိုက်ပါအဆင်ပြေပါတယ် GoPro Hero 9က GoPro Hero 8ထက်အများကြီးပိုကောင်းပါတယ်ဈေးလည်းပိုများတော့ဒါပေမဲ့ GoPro Hero 8ကိုဝယ်ဖို့စဉ်းစားနေရဆိုလို့ရှိရင်လည်းဝယ်လိုက်ပါအရင်ကောင်းပါတယ်ကျွန်တော်တော့ Hero 8ရှိတဲ့အတွက် Hero 9ကိုတော့မပြောင်းတော့ဘူးဒီ Hero 8ရဲ့ quality ကကျွန်တော်တို့လုံးဝလောက်ထနိုင်တယ်အဲ့အတွက်ကြောင့်ကျွန်တော်တော့ recommendation ပေးပါတယ်တချို့တွေကမေးကြတာပေါ့နော် GoPro Hero 8အစားOsmo Pocket လိုမျိုးကင်မရာဝင်ကောင်းမလားတော့မဟုတ် Osmo Action လိုမျိုးကင်မရာဝင်ကောင်းမလားမြင်ကြပါလေအဲ့တော့ Osmo ကတော့ကျွန်တော်မသုံးဘူးတဲ့အတွက်ကျွန်တော်လည်းမပြောတတ်ဘူးကျွန်တော်လည်းမသိပါဘူး GoPro Hero 8ကိုကျွန်တော်သုံးမှုတယ်ကျွန်တော်ကြိုက်တယ် Travel Blazer ကမိုက်တယ်လို့ထင်တယ်အဲ့တော့ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တော့ GoPro ကိုပဲ recommend လုပ်ပါတယ်နောက်ပြီးတော့ GoPro Hero 8အစား Osmo Pocket ဝယ်ရမလားဆိုတော့ Osmo Pocket ကတော့ Front Facing Screen ပါတယ်ဒါပေမဲ့အခု GoPro Hero 9ကလည်း Front Facing Screen ပါတယ်ဆိုတော့ဝယ်မယ်ဝယ်တော့ GoPro ပဲဝယ်ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဒီကစဉ်းစားမှာတော့ကိုက front facing screen လိုလားကိုတို့အရေးကြီးသလားနောက်ပြီးတော့ GoPro Hero 9ရဲ့ battery ပေါ့နော် battery ပိုကြီးသွားတယ်ဆိုတော့အဲ့ feature တွေလိုချင်လားနောက်ပြီးတော့ touch screen ပိုကောင်းရလို့ပြောတယ်ဆိုတော့အဲ့ feature တွေလိုချင်လားပေါ့နော်လိုချင်ဆိုလို့ရှိရင်တော့ Hero 9ကိုဝယ်ပါကျွန်တော်လည်း Hero 8ကိုဘသူ့ကို recommendation လုပ်ချင်လဲဆိုတော့ budget နဲ့ short ချင်တယ်ပေါ့နော် budget နဲ့ short ချင်တယ်အခုလိုချင်တယ်နောက်ပြီးလို့ရှိရင် travel filmmaker တွေ travel videographer တွေဒါပေမဲ့ action video တွေရိုက်ချင်တယ်ဆိုလို့ရှိရင်ဝယ်ထားပါ B camera အနေနဲ့လည်းအရင်သုံးလို့အဆင်ပြေပါတယ် underwater shot တွေပါရိုက်ချင်တယ်ဆိုလို့ရှိရင်လည်းဒါကတော့လုံးဝမင်းချင်မလို့ပေါ့နော်ဒီကောင်ပဲဝယ်လိုက်ပါကိုက solo filmmaker ဖြစ်ပြီးတော့ကိုယ့်ရဲ့ filmmaking ကိုပေါ့နော် angle တစ်ခုလေးထပ်ထည့်ချင်တယ်ပေါ့ပပါလေးနဲ့ setup အများကြီးမလုပ်ချင်ဘူးပေါ့နော်ပြီးလို့ရှိရင် quality ကောင်းကောင်းနဲ့ထွက်ချင်တယ်ဆိုလို့ရှိရင် Hero 8ဝယ်ပါလို့ကျွန်တော်ပြောချင်ပါတယ် okay အဲ့တော့ကျွန်တော်ရဲ့ GoPro Hero 8 review တော့ပါပဲကျွန်တော်ကင်မရာကိုရှောက်ရွှေ့တာမူးသွားလို့ရှင် sorry ပါတောင်းပါပါတယ်နည်းနည်းလေး style ပြောင်းခြင်းလို့ပေါ့နော် style ပြောင်းခြင်းလို့ဒီလိုမျိုးရိုက်ကြည့်တာဖြစ်ပါတယ် okay စီမံလို့ထင်ပါတယ်အားလုံးပဲကြိုက်ကြမယ်လို့ထင်ပါတယ်ကျွန်တော်ရဲ့ vlog ကိုမကြည့်ရသေးရင်သွားကြည့်ကြည့်ပါ fan vlog လို့ခေါ်ပါတယ်အဲ့မှာကြည့်ပြီးတော့ယောဂပုံဝင်သွားလို့ရှင်ဝယ်ချင်တဲ့ဝယ်ဖို့ပြเนาะအခု Hero 8ကဈေးလေးကျကြတယ်ဆိုတော့တန်းပါတယ် okay အဲ့တော့ဒီ video ကိုအဆုံးထိကြည့်ပြီးတော့လည်းအားလုံးကျေးဇူးတင်ပါတယ်ဆိုတော့ next video ပဲကြမယ် bye